ကဒီကိုဗစ်ကာလလည်းဖြစ်နေတဲ့အခါကျတော့မွေးနေ့ရဟိုနည်းနည်းဟိုလူများများနဲ့လည်းလုံးလုံးမရတဲ့အနေအထားဖြစ်နေတော့ဒါပထမဦးဆုံးဒါအိမ်မှာအဓိကတော့ဟိုပွဲတွေကတ်တယ်ဆွနေကြတယ်ဗျာ။နောက်ဖရားရင်ပေါ့ပြီးတော့နောက်ဒီဒကွန်နိုင်တော့ရကြောင်းမှာကြတော့ဒါကျွန်တော်တို့အရင်ကတည်းကဒီလရှင်ဝစ်တာရောယောဂီဝစ်တာရောဒီမှာအများနဲ့မေမေတို့ဖေတို့ကလည်းဒါဥပုံနေတိုင်းကိုယ်ဆောင်နေကြတာကိုယ့်ရဲ့အဓိကကိုယ်ပဲအကြောင်းလိုမျိုးဖြစ်နေတဲ့အခါကျတော့ဒီမှာဖုံးဖုံးတွေကိုဆွန့်ကပ်မယ်ပေါ့နော်ဝတ္ထုကပ်မယ်ပြီးတော့နောက်ဒီတချောင်းလုံးပန်းလေးတွေပေါ့နော်အဲဖျားပန်းလေးတွေအဲ့လေးနာချိုးပြီးတော့လှူထားရတယ်အဲ့ပလန်လေးအဲ့ဒါပြီးတော့နောက်ရွှေကုန်တိုင်းကလေးပြုစုရေးကေဟာမှာကလေးတွေအတွက်သုံးနှက်စာပေါ့နော်အဲတနေ့လုံးစာမရတဲ့အခါကျတော့သုံးနှက်စာအဲ့ဒါလေးလှူမယ်ပြီးတော့နေကင်းမိုက်လောက်ကြလို့ရှိရင်ဖန်တွေအတွက် live လေးလွှင့်ပြီးတော့လက်ဆောင်လေးတွေပေါ့နော်အဲ့ဒါလေးမဖောက်မယ်လောက်ပါမယ်လေးလေးဖြစ်တယ်ပြီးတော့ဒီကာလတွေကကြတော့လေဟိုအားလုံးခက်ခဲဖြစ်တဲ့ကာလလည်းဖြစ်တယ်ပြီးတော့မိဘမဲ့ကလေးချောင်းတို့ဘိုးဘာရိတ်တာတို့အဲ့ဒါတွေကိုပို့ပြီးတော့ဟိုဘယူးစစိုက်လေးပို့ပြီးတော့လှူကျင်တဲ့အခါကြတော့လေဒါဆွန်းလေးလည်းပို့ပြီးတော့လှူကျင်တာပေါ့နော်တနေ့ကုန်စာမေးလိုက်တဲ့အခါကြတော့တနက်ပဲသူတို့ကလှူကျင်ရှိသေးတယ်ဆိုတော့အဲအဲ့ဒါဆိုလို့ရှိရင်သုံးနှစ်လောက်မှယူလိုက်မယ်ဆိုပြီးတော့ရွှေကုန်တိုင်းကလေးပြည့်ပြည့်ကြီးကမနစ်ကလည်းလှူခဲ့တယ်ဆိုတော့အဲ့ဒီနေရာလေးကိုရွှေ့ချဲ့ပြတာပါဟုတ်ပို့ပြီးတော့ဟိုကျင်းတဲ့ပီတီလည်းဖြစ်တာပေါ့နော်အဲ့လိုမျိုးကိုလှုပ်ချင်တယ်ဆိုလို့ရှိရင်ဒါဖေဖေတို့မမေတို့ကတော့ထိတ်ဆုံးသွားပေါ့ကိုလှုပ်ချင်တဲ့ဟာကြီးသူတို့ပံ့ပိုးနိုင်တဲ့ဟာကြီးမှန်တယ်များအကုန်လုံးပံ့ပိုးပေးတယ်နောက်ပြီးတော့ဒါရဲ့အလှလေးမှလည်းဒါလောဝါဌာနနဲ့ရောနောက်အလှငွေအနေနဲ့ရောပေးထားတဲ့အကိုတယောက်လည်းရှိရဲအဲ့ဒါလည်းသူက overseas မှာကျတော့ဒီလှူတဲ့တန်တဲ့နာပရာဟိတဘာပဲလှုပ်လှုပ်လှူပါမယ်ဆိုပြီးမွေးနေ့အလှတွေမှာလည်းအလှငွေလေးထည့်ပေးထားရပေါ့နော်အဲ့အကိုရှိမယ်ပြီးတော့နောက်ကိုကိုရန်ကလည်းဒီရထဲကရှိဈေးရောင်းကောင်းတယ်လေအဲ့တော့ဒီ900သားသမီးရဲ့ငွေတွေပဲပေါ့နော်အားလုံးအမြဲကြီးစားရတော့မဟုတ်ဘူးပေါ့နော်ဘာပဲပြောဒါအနုပညာကြီးလေးတွေကနေပြီးတော့ကိုရနိုင်တဲ့ကိုရဲ့ချွင်းတဲ့စာလေးပေါ့အဲ့အဲ့ဒါလေးနဲ့ဒီမျိုးစုပေါင်းပြီးလှူရတဲ့အပေါ်မှာအရင်နှစ်တရာထက်ပို့ပြီးတော့ဝမ်းသာပီတီပို့ဖြစ်တယ်ဟုတ်အရင်ကကြတော့ငယ်စိတ်တွေပေါ့နော်ငယ်စိတ်တွေတခုခုဆိုလို့ရှိရင်အရင် sensitive ဖြစ်တာတွေအဲ့လိုမျိုးခံစားတာတွေဝမ်းနေတာတွေပောက်ကွဲတာတွေအဲ့ဒါတွေအများကြီးဟိုရှော့ရမယ်ဆိုရဲအသည့်စိတ်တွေပို့ပြီးတော့ဝင်တာပေါ့နော်ဒီနေ့မွေးနေ့မှာပို့ပြီးတော့ဖြစ်တာပေါ့ကိုယ်စိတ်ကိုယ်ကိုဘာကြောင်းကြောင်းနဲ့ပဲဘယ်သူတွေပဲတိုက်ခိုက်တိုက်ခိုက်ဘာကြောင့်မဲကိုယ်ရဲ့အခြေအနေပြူလဲပြူလဲပေါ့နော်စိတ်အဓိကစိတ်ရိုင်းမလဲသွားဖို့ပေါ့စိတ်ကိုပို့ပြီးတော့တနတ်ရှင်းရှင်းနဲ့ဖြူးဖြူးဆင်းဆင်းနဲ့လူတွေပေါ်မှာဟိုမေတ္တာနဲ့ဆက်ဆံနိုင်အောင်ပေါ့နော်အဲ့လိုမျိုးလေးဟိုစိတ်ကိုပို့ပြီးတော့ပြင်ဆင်မယ်လို့ဆန္ဒထားပါတယ်ဟုတ်ပါဘူး။နင်းတဲ့အောင်ရမယ်အဲ့တော့နည်းနည်းတော့တွေ့နေပြီလို့တော့ပြောလို့ရတာပေါ့နော်ဒါပေမဲ့ပုထုဇဉ်လည်းဖြစ်နေသေးတဲ့အခါကျတော့ဟိုအကုန်လုံးကြီးငိမ့်ချမ်းနေတဲ့သူတော့မဟုတ်ဘူးပေါ့တခါလေဟိုစိတ်ဆိုးတဲ့ချိန်တော့သထွက်တဲ့ချိန်လေးတော့ရှိရပါပေါ့ဒါပေမဲ့အရင်အားထက်စားလို့ရှိရင်လူတွေကိုစိတ်မဆိုးပြေအောင်တော့ပို့ပြနေရတာပေါ့နော်ည7နာရီပေါ့နော်ည7နာရီမှာငယ်မလေးကဒီနေ့ကတော့ကိုကဟိုနိုဗိုင်းဖရန့်လေးအဲ့လိုဆိုကိုက7နာရီဘတ်ဒေးဝစ်လုံးမဲ့သူလည်းမရှိဘူးဆိုတော့ငယ်မလေးကအရင်ဆုံးဘတ်ဒေးဆာပရိုက်စ်လုပ်တယ်ပြီးတော့မနက်အစောကြီးဖန်ဒီကလေးလေးရောက်ပေါ့နော်သူရဲ့အမားကန်ဖန်လေးပေါ့အဲကလေးတွေကဘယ်ဒီဂိတ်နဲ့ surprise လုပ်ပြီးရောက်လာပထမသူတို့ကပြောထားတာအလုံးမအားတော့သူတို့မလာနိုင်ဘူးပေါ့နော်လုံးဝ surprise ဖြစ်သွားတယ်အဲ့ဒါလေးရှိရဲနောက်ဘာပဲပြောပြောလေးအကုန်လုံးအခုလိုမျိုးကိုယ်နားမှာဝင်းရပဲကိုတို့ကစပေါ့နော်ရှိနေတဲ့အတွက်ညီမပြောပါရဲဟုတ်အပြောင်းလဲရရှိတော့ရှိတာပေါ့နော်ဒါပေမဲ့လည်းအရင်ကြီးအဲ့ဒီຢာကြီးတခုကိုလေမရှိရကောင်းလားဆိုတော့ညီမခံစားမနေတော့အရာရာအားလုံးကိုတရားသမုန်းနဲ့ပဲကြီးလိုက်တော့တယ်တဲ့ဟိုဖြစ်ချိန်နဲ့ဖြစ်ပြည့်ချိန်နဲ့ပြည့်ပေါ့နော်ပြောစရာရှိတဲ့ချိန်လည်းပြောပေါ့အဲ့တော့အရာရာကန်တရားလို့ပဲယူစားပြီးတော့ကိုဘေးနားမှာလည်းကို့ကိုချစ်တဲ့ဒါ928နဲ့ချစ်တဲ့ပေါင်းတင်နေမိသားစုတွေအများကြီးရှိနေတဲ့အတွက်ကြောင့်လေအရင်ကြီးတော့အားငယ်တာမျိုးမဖြစ်ဘူးပြောပါရဲဟုတ်အော်ဟုတ်တယ်ရှီတုံးကကျတော့အဲ့လိုနောက်တော့ဟို first surprise လို့ပြောလို့ရတာပေါ့နော်အဲ့လိုအလူတန်းတွေပါညာပြီးတဲ့ခါကျတော့ဒင်နာလေးသွားစားမယ်ပေါ့ခဲတော့ကိုကပင်ပန်းကြီးမလိုက်ချင်တော့ဘူးဒီလားအဲ့လိုခါမျိုးကျတော့အဲ့လို surprise တွေလုပ်တယ်အဲ့လိုတငယ်ချင်းပေါင်းတင်နေတယ်ပေါ့နော်အဲ့ moral တွေများတာပေါ့အဲ့တော့ surprise တွေအဲ့လိုမျိုးတွေသိရမလားဖူပေါင်းနေတဲ့ဟိုတချင်းတွေပါကြီးဆိုဘဂီတာတွေတီးပြီးတော့ပို့ဆိုးတာကိုယ့်ရဲ့ BFF တငယ်ချင်းကောင်လေးတယောက်ရှိအဲ့ကောင်လေးကိုပါခေါ်တာအဲ့ကောင်လေးကအိမ်မတိုင်ခင်ဖုန်းဆက်ဟဲ့နေဖျားလေးပါလေးသွားပါလားမဟုတ်ပါဘူးဟဲ့လို့ငါကလို့သွားချင်တာမဟုတ်ဘူးလို့ဟိုကလို့ဘောလုံးကြီးသွားမယ်ဆိုတာဘာလားမဟုတ်ငါမလိုက်ချင်ဘူးတိလားအတင်းနေပြောတာလေတိလားအဲ့ပြီးတော့အဲ့တယောက်ကမျက်နှာချင်းဆိုင်တွေ့လိုက်တဲ့ခါကျတော့အရင်ရှက်တာအဲ့တော့အဲ့ပထမဦးဆုံး surprise ပေါ့နော်ဟောအဲ့ဒါမျိုးလေးရဖို့ပါတယ်ဟောဝါသနာပါတယ်လုတ်တယ်အိမ်မအိမ်မိသားစုတွေကိုဆိုလို့ရှိရင်လည်းအများနဲ့အဲ့လိုမျိုးသူတို့ဘတ်ဒေးပဲဖြစ်ဖြစ်တခုခုအဲ့လိုတငယ်ချင်းတွေပဲဖြစ်ဖြစ်ဖန်တွေပဲဖြစ်ဖြစ်အဲ့လိုပြန်ပြီးတော့လေသူများပြောအောင်လုပ်ပေးရတဲ့ဟာကိုညာပို့ပြီးတော့ပြောတာပေါ့နော်ဟုတ်အခုညာမွေးနေ့အတွက်ပေါ့နော်အပေးဝင်းရံကြတယ်မိသားစုတွေဆွေမျိုးတွေအခုမီဒီယာအခုမားတွေဒါပရိသတ်တွေတငယ်ချင်းတွေအကုန်လုံးကိုကျေးဇူးအများကြီးတင်ပါတယ်လို့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင်